မိမိလေးတမင်ဘူးသွားလှူတာဒီတစ်ချိန်နဲ့ဆိုရင်နှစ်ချိန်သုံးချိန်လေးချိန်လေးချိန်မြောက်ဟုတ်လေးချိန်မြောက်မြောက်တကုံဘက်မှာနှစ်ချိန်နောက်အမှတ်သုံးလမ်းဘက်ကိုသွားတော့တစ်ချိန်အခုဒီနေ့ကရွာသားကြီးစိတ်ကျမ်းမာကြီးဆေးရုံမှာတစ်ချိန်လေးချိန်မြောက်ပါပြီဟုတ်အဓိကကတော့ဟိုလှူကျင်တာပေါ့နော်လှူကျင်နေအမအလှူတွေလည်းတော်တော်လုံးဖြစ်ပါတယ်ဒါပေမဲ့ဟိုကိုတိုင်းဥစားမင်းလှူတဲ့အလူမျိုးတော့မဟုတ်ဘူးပေါ့လေကိုတိုင်းကိုကတော့ဒီကိုပတ်ဝန်းကျင်မှာတော့တစ်ချိန်လုံးလှူနေတာပါပဲဒါပေမဲ့အလူမျိုးတက်တက်မှတ်မှတ်လေးရဲ့လို့လှူချင်တာပေါ့နော်အလူမျိုးလုံးမလဲအမလဲဒီသူတို့တွေစီကိုရောက်မယ်လို့မှတွေးတာပေါ့နော်နှုံးမဝင်ကိုပတ်ဝန်းကျင်တွေကနေအပြင်မထွက်ဖြစ်ဘူးအဲ့အတွက်အမကနောက်ဒီခေတ်ကာလအနေထားရလဲအစားတောက်ကပဲအဓိကဖြစ်နေတာ ਉ စားဝင်နေအဓိကမှာအစားကနံပါတ်1ဖြစ်နေတော့အဲ့တော့အဲ့ဒီစားတောက်လေးတစ်ခုကိုအမလှုပ်ချင်တယ်ဆိုပြီးတော့လှုပ်ဖြစ်တာပေါ့မိမိလေးမွေးနေ့ဒီ6နှစ်ပြည့်ပြီးမှဒီစိတ်ကူးလေးပေါ့နော်မိမိလေးအတွက်ကိုသူ့ရဲ့ဘဝတစ်လျှောက်လုံးအဆင်ပြေပါစေပေါ့နော်သူ့ရဲ့ကုသိုလ်လေးတွေတစ်လျှောက်လုံးဖြစ်ပါစေဆိုတဲ့စိတ်နဲ့အမတို့ကဒီ6နှစ်ပြည့်မှ idea ရလာတာဆိုတော့မိမိလေးထမင်းမှုရဲ့တက်တန်း2လ3လပဲရှိသေးတယ်ဆိုတော့အထိမ့်မှတ်နေ့တွေတော့မရောက်သေးဘူး။ဒါဖြစ်ဆိုတော့အထိမ့်မှတ်နေ့မိမိလေးမွေးနေ့ပြီးွားပြီးမှဒီ idea လေးရပြီးထားလို့ဖြစ်တာဆိုတော့လीအဲ့တော့အထိမ့်မှတ်နေ့တွေဆိုရင်တော့အမတို့ပို့လူဖြစ်မှာပေါ့။အဓိကကတော့ဟိုလိုအပ်တဲ့နေရာတွေဆိုသူရှိတဲ့နေရာတွေကိုသွားပြီးအမတို့ကချိတ်ဆက်ရတာပေါ့နော်ချိတ်ဆက်ပြီးတော့အမတို့ကြည်ရတာပေါ့ကြည်ရတယ်အမတို့ဒီလိုလေးလာမယ်ဆိုရင်အဆင်ပြေလားလို့အမတို့ကအရင်ဆုံးလှူမယ်ဆိုတာဒီတိုင်းရော့အင်းလို့သွားလှူလို့ရတာမဟုတ်လေနည်းနည်းအခြေအနေလေးသွားကြည်ရတယ်အဆင်ပြေလားမပြေလားပေါ့နော်အဲ့လိုမျိုးပေါ့ဒါပေမဲ့နေရာတိုင်းကအဆင်ပြေပါတယ်ဘာဖြစ်ဆိုအားလုံးကလိုအပ်နေတဲ့သူတွေဆိုတော့လေအမတို့လည်းအဲ့နေရာအထိအမတို့ရောက်ဖူးသွားတာပေါ့အဓိကတော့ဟိုပါပေါ့နော်အမတို့ကဟိုစက်သားနဲ့ပဇွန်နဲ့ငားနဲ့ကိုအထိကထားပြီးဟင်းနေနေပေါ့အတီးရွက်ကတော့အဆင်ပြေသလိုပဲထိ။နောက်ဒီချက်ပြီးတဲ့အဖွဲဒီညီမလေးတွေကလည်းသူတို့ကလုံနေကြလေးတွေဖြစ်တော့ဘာမှထွေထူမှဖြစ်ချင်တာလေးကတော့ဒီနေ့ကတော့ဒါမျိုးလေးဖြစ်ချင်နေပေါ့နော်။အဲ့လောက်လေးပဲ guideline ပေးလိုက်ရင်ဘာမှလှည့်ကြည့်စရာမလိုသူတို့လည်းတော်ပါတယ်။ရှေပိုးကဒီဇိုင်းတွေကတော့တတုပ်ပြီးတတုပ်ထွက်နေတာပေါ့လေ။ဟိုတစ်ခေါက်နဲ့တစ်ခေါက်နဲ့မတူအောင်လဲအမတို့ကြိုးစားထားတယ်။ဘာဖြစ်လို့လဲဆိုတော့ဒါကဒါကြီးပဲဆိုရင်ဝယ်ရတဲ့သူတွေရိုးဣသွားမှာဆိုလို့ပေါ့နော်။အော်နောက် live လွင့်ရောင်းချတဲ့အချိန်မှာလဲအမတို့တစ်ခေါက်နဲ့တစ်ခေါက်မတူအောင်ကြိုးစားပြီးတော့အမတို့ဟိုပြင်ဆင်ပြီးတော့အမတို့ဈေးရောင်းတက်တက်မဟုတ်ဘူးပေါ့လေ။ဈေးရောင်းတက်တက်မဟုတ်ဘူး။နောက်အမအတွက်ပြောရမယ်ဆိုရင်အမလဲအနုပညာလေးတစ်ခုလုပ်နေရတယ်လို့ခံစားရတယ်။အားပေးတဲ့သူတွေကလဲအမတို့မြင်တွေ့ရတယ်အားပေးရတယ်ပေါ့လေ။အဲ့တော့အော်နှုတ်နှစ်ဖက်ဝင်းဝင်းတီကိုပြီပေါ့။နောက်သူတို့ဝင်မယ်ဆိုရင်လည်းဈေးလေးတက်နေဆိုတော့အမားတို့အတွက်ဒါရောင်းချရတယ်ပေါ့လေ။နောက်အမားတို့အခုသွားတဲ့ပုံစံလေးကအရင်လိုအမြတ်5000တောင်မရတော့ဘူး။အာ1000 2000ဆိုတာလက်ကားဈေးပဲဖြစ်နေပြီ။အာလက်ကားဆိုတဲ့သဘောတရားသူ10ထဲဝင်မှထဲ50ဝင်မှဒီလိုဈေးရတာလေ။အခုအဲ့လိုမျိုးမဟုတ်ပဲနဲ့ဒီတစ်ထဲဝင်တောင်ဒီဈေးနဲ့လက်ကားဈေးနဲ့ရမယ်ဆိုတော့ဝယ်သူဘက်ကကြည့်ရင်လည်းဒါတော်တော်ကိုတန်တယ်။ဘာဖြစ်လို့ဆိုဒီအချိန်မှာဟိုငွေ1000တက်တိုင်အကောင်းဆုံးပဲ။အမားတို့တက်လေ1000တမိုးရှိရဲ့အဲ့တော့ဟိုကိုယ့်ရဲ့အားပေးတဲ့သူတွေရဲ့ငွေကြေးကိုလည်းအမားတို့တမိုးထားပါတယ်။အမားတို့စီမှာအခုလိုအချိန်မှာလာအားပေးတယ်ဆိုတော့တို့တို့တကယ်ကိုလိုအပ်လို့အားပေးကြတာလေ။အဲ့တော့သူတို့ရဲ့ငွေအလဟတ်တက်မဖြစ်အောင်လည်းအမားတို့ကစူးစမ်းပြီးတယ်ပေါ့နော်။အဲ့လိုစေနာလေးနဲ့သွားတယ်။ဒီဇိုင်းကြီးကလည်းစောစောကပြောသလိုပေါ့နော်။တစ်ခေါက်နဲ့တစ်ခေါက်မတူအောင်အမားတို့စူးစမ်းတယ်။အနုပညာဆိုတာမရှိမဖြစ်လိုအပ်တယ်အနုပညာအစင်းနှင်းမြင့်မှနိုင်ငံအစင်းနှင်းမြင့်နေလို့လည်းအမတို့နားလည်ထားတယ်ပေါ့နော်ဆောစောပြောလို့ဟိုးမတို့မသိခင်ခေတ်ကဆိုရင်လေဒါဟာလားပပုပညာတို့ဘာလို့မိုက်ကယ်အင်ဂျယ်လိုတို့ဘာလို့ဆိုတာသူတို့နာမည်တွေကိုသိလို့သူတို့တိုင်းမီတွေကိုသိလာတာလေအခုတခြားမကြည့်နဲ့လက်တော်ပဲကြည့်ကိုရီးယားဆိုတာအနုပညာနဲ့သူတို့ကဘာကိုထုတ်ဖောက်သွားတာနော်အခုကိုရီးယားအဆိုတော်တွေကိုရီးယားအနုပညာရှင်တွေသူတို့အော့စကာတွေလည်းရကုန်ပြီသူ Grammy တွေလည်းရကုန်ပြီအမအရင်အားကြတာပဲဟိုဒီအရှိတောင်အားချတွဲမှာတော့အမတို့တွေကထိုးပေါက်နိုင်စွာမရှိသေးဘူးအဲ့တော့အနုပညာဆိုတာဟိုနိုင်ငံတကာနိုင်ငံမှာလူကိုလိုအပ်တယ်အဲ့တော့အခုဒီရုပ်ရှင်ုံတွေပြန်ဖွင့်မယ်ဆိုတာလည်းဘာပဲဖြစ်ဖြစ်ဟိုကြည့်ကျင်တဲ့သူအတွက်ကတော့ဒါစိတ်ပန်းပြေမယ်ပေါ့နော်နှစ်နာရီလောက်ပေါ့စိတ်ပန်းပြေသွားမယ်ဟလာသူယောဂမကူးဆန်းအောင်သူတို့တေးချာစီကန်တကြလေးသူတို့ပြန်ဖွင့်မယ်ဆိုရင်အမတို့ကတော့ဝမ်းသာပါတယ်နောက်တစ်ချက်အမတို့နုပညာရှင်နေနေနဲ့ပြောရရင်အဲ့လိုမျိုးဟိုရုပ်ရှင်ယုံနေပြန်ဖွင့်ပြီးတော့ရုပ်ရှင်ကားတွေပြန်ပြမယ်ဆိုရင်အမတို့ရုပ်ရှင်လောကသားတွေအလုပ်ပြန်ရလာမှာပေါ့နော်အခုဆိုရင်အမတို့အဓိကဟိုလူတိုင်းထိခိုက်နေတဲ့ဒီကာလမှာအနုပညာသမားတွေကပိုထိခိုက်ကြရတယ်လို့အမကိုကတော့အနုပညာသမားမဟုတ်လားမသိဘူးအမအလုပ်ထင်တာပေါ့နော်ဘာလို့ဆိုအနုပညာပဲလုပ်တတ်တဲ့သူတွေပဲရှိတယ်လीအော်ဒီကာလမှာအလုပ်မရှိကြဘူးအဲစာဝင်နေတွေခက်ခဲနေကြတယ်ဆိုတော့အလုပ်ကလေးပြန်ရမယ်ဆိုရင်ဒါစာဝင်နေအဆင်ပြေစီးပွားရေးအဆင်ပြေဆိုလူရဲ့စိတ်ကတဝက်ငြိမ်းချမ်းတာပဲလीအဲ့တော့အမကတော့ကောင်းတယ်လို့ထင်ပါတယ်အစားဆုံးကြိုးစားမှာဘာဖြစ်လို့လဲဆိုတော့အမတို့ရဲ့
ပီရင်မားကတ်ကကျင်းတယ်လေနော်ဟိုသူများနိုင်ငံတွေရိုက်တယ်ဆိုတာသူတို့နိုင်ငံတကာသူတို့ကစပွန်ဆာတွေရကြတယ်ဟာလာနောက်သူတို့ဈေးကွက်အနေနဲ့ဆိုလဲ international သွားကြတယ်အဲ့လိုမျိုးရှိအမားတို့ကျတော့ဘယ်လောက်ကောင်းအောင်ရိုက်ရိုက်ကြီးစုသူကဒီလောက်ပဲအဲသူတို့မှာကြီးစုသူအတက်ကြဆိုတာရှိတယ်အမားတို့မှာအတက်ကြမရှိဒီလောက်ပဲဒီလောက်ကဒီလောက်ပဲအဲ့တော့ထုတ်လို့ရေးပိုင်းတွေယော့လာတာဗောထုတ်လို့ရောင်းတော့ယော့တော့ဘာဖြစ်လဲ quality တွေညံ့လာတာဗောဒါကတော့အမားရုပ်ရှင်ထက်ဆိုင်အမားအခုလက်ရှိထုတ်လို့ရေးအဲဒီစီးပွားရေးမှာဟာအထယ်တွေထုတ်နေတဲ့ producer တယောက်နေနဲ့မှပြောတာဗောနော်အမားတို့ဝယ်လို့အားရှိမှရောင်းလို့အားမြင့်တက်တာအဲ့တော့ဝယ်လို့အား market ding လို့ခေါ်တဲ့ဒီ market ကိုအမားတို့များများရှာဖွေရမှာဗောနော်အဲ့လိုမျိုးစောစောပြောသလိုဗောဒီရုပ်ရှင်တကားရိုက်လိုက်ပြီဆိုရင်တို့ကိုပီတွင်မဟုတ်ပဲနဲ့နိုင်ငံတကာကိုတွားရောက်ပြီးတော့ရောင်းချနိုင်အောင်ဟာလားလူအခွင့်အလမ်းတွေပေါ်လာမယ်ဆိုလို့ရှိရင်အမားတို့ရုပ်ရှင်ကားတွေကလည်း international standard ဖြစ်လာမှာပဲဒါအဲ့လိုမျိုးပဲဗောနော်အခုဟိုဒီအိမ်လေးမှာဒီပန်းအုံးလေးနဲ့ရိုက်လေဒီပတ်စံပဲဩအိမ်လေးမှာတွားရိုက်လေဒီပတ်စံပဲဆိုတော့ထုတ်လုပ်သူတွေဘက်ကလည်းဟာပတ်စံအလကားကိုမခံတော့ပါဘူးဆိုတော့ဖြစ်လာအဲ့တော့တဖြည်းဖြည်းတဖြည်းဖြည်းဘာဖြစ်လာလဲဆိုတော့တဖြည်းဖြည်းတဖြည်းဖြည်း lower ဖြစ်တည်ချက်ဖြစ်လာတာဗောနော်အဲ့အမျိုးတွေရောအတိအကျအဲ့ဆော့ဆော့ပြောလို့ investment နေလဲဟိုနိုင်ငံတကာလာပြီးရင်းနှီးမြှုပ်နှံမဲ့ investment နေလဲအများကြီးလိုအပ်တယ်ဒီရုပ်ရှင်သမားတွေကိုဒီစီးပွားရေးလုပ်ငန်းရှင်တွေဘက်က respect ထားတယ်။အမားတို့ဆီမှာကြောင်းပြန်ဖြစ်နေ။ငွေပေးတဲ့သူပြန်ပြီးဒီ sponsor လေးရဖို့အတွက်ဘာမှမဟုတ်တဲ့ဒီပမာဏလေးရဖို့အတွက်အမားတို့ကပြန်လဲပြီးတော့အောက်ချခံနေရတယ်ပြောရမှာပေါ့နော်။အဲ့တော့ဒါဘာကိုပြနေလဲဆိုရင်ကိုယ့်ရဲ့ standard ဒီ level တခုမရောက်သေးဘူးလို့အမားမြင်တယ်။အဲအဲ့လိုမျိုးပေါ့။အဲ့အဲ့လိုမျိုးကြီးအများကြီးအများကြီးအများကြီးမလို့ပြောမယ်ဆိုရင်ပြောမယ်ဆိုရင်ไยปอกดิไปเปล่าดองกုံมาหมดอำนาจนั้นပြောอ่ะเลยอม่าดิชวยปูไตปูอนิเนี่ยไลฟ์ซีซ่ายองในเฉยมาไอ้หลอกอาไปเมเลยอม่าไม่ทินมาอูไอ้หลอกเวจาเมเลยไม่ทินมาอูปะเนาะดาใบแม้อม่าไลฟ์ซีซ่ายองเนี่ยยองก้าวบลูลงมั้ยลูတော့เปลี่ยนสินท่าอะไรชื่อเยดาใบอะคืออม่าเปลี่ยนสินท่าแท้ไม่ทินแม่ละอ๋ออายอายยองอ่ะในคาจารอม่าตะเกวจีนูวันตาบีดิขึ้นมีมาเรยูๆซียองเนี่ยသေးတဲ့တယောက်တည်းအမှုပညာရှင်တယောက်ဈေးရောက်တဲ့ခါကျတော့တဝက်ကြော်ကြော်ကချစ်ခင်အားပေးမှုကြောင့်ကျန်တာလေးကသူတို့လိုအပ်တာဖြစ်လို့ပေါ့နော်တကယ်တော့အော်ချစ်လို့အားပေးလိုက်တယ်ဆိုတာအယံဝင်များပါတယ်ဒီအမှုပညာရဲ့စွမ်းအားဒီဘက်စီးပွားရေးလုပ်တဲ့အချိန်မှာသိရပါတယ်အဲ့တော့အမကျေးဇူးအများကြီးတင်ပါတယ်လို့ဟိုအခုလိုခက်ခဲနေတဲ့ကာလမှာတော့ဒီလောက်ကြောက်ခမဲလိလိဝယ်ပေးကြတာထင်တော့မထင်ထားဘူးယုံလဲမယုံထားဘူးဟဲအဲ့လောက်တောင်အားပေးကြရလားချစ်ခင်ကြရလားဆိုတကယ်ကိုဝမ်းသာရပါတယ်စိတ်တည်လေးတော်တော်ချမ်းသာရပါတယ်အဲဒါကြောင့်ဟိုအမအားလုံးကိုစိတ်ချမ်းသာပါစေကိုကျမ်းမာကြပါစေစီးပွားရေးအဆင်ပြေကြပါစေလို့လည်းအမကပြန်ပြီးတော့မေတ္တာပို့ပေးပါတယ်ကျေးဇူးတင်ပါတယ်